အခုမြင်တွေ့နေရတာကတော့ကရင်အမျိုးသားအစီအယုတ်ခင်ယူတက်မဟာကွန်ဖန်ခရရဲ့နေမိတဲ့ကကရင်အမျိုးသားလွန်မြောက်ရေးတမ်တော်ခရရဲ့လေးဘို့ထာနာချုပ်အနေမှာဒီနေ့မနေ့စနေနိုင်ဝန်းကျင်လာကခမီခါစီတို့ခေါ်တဲ့အသေးခံဒရုန်းနဲ့လာရောက်ကြေချသွားပြီးရဲ့နောက်ကရင်တရင်ဌာနခရရဲ့စီကတွားရရိုက်ကူထားနေတယ်မြင်ဖြစ်ပါတယ်အသေးခံဒရုန်းလေးစီကခရရဲ့နေဌာနချုပ်အနေမှာရှိတဲ့ အသေးခံဒရုန်းလေးစီကခရရဲ့နေဌာနချုပ်အနေမှာရှိတဲ့အစောက်အုပ်တစ်ခုဝန်းကျင်အနေမှာကြာရောက်ခဲ့တာကြောင့်အစောက်အုပ်ခေါင်းမှုထိခိုက်ပျက်စီးမှုနဲ့အတူဒရုန်းအပိုင်းစာတွေကိုအခုလိုပဲမြင်တွေ့ခဲ့ရတာပါဒါကဒါအရင်ဟိုကနေရနော်ဒရုန်းကြာရောက်ပောက်ကွယ်မှုကြောင့်အစောက်အုပ်ပတ်ဝန်းကျင်မှာရှိနေတဲ့တပ်ဖွဲ့ဝင်တအူမစိုးရိမ်ရာထိခိုက်ဒဏ်ရာရရှိခဲ့ပြီးလက်ရှိမှာစေကူတမှုပေးထ
ိုက်ခိုက်တယ်လဲဆိုတာကတော့အတည်ပြုနေဆဲဖြစ်ပါတယ်။ဒါအပြင် KNU KNLA အနေနဲ့လည်းတိုက်ခိုက်မှုအပြီးအဲ့ဒီပတ်ဝန်းကျင်အနားမှာလှုပ်ချော်ရေးတင်းကျပ်စစ်ဆေးမှုတွေလှုပ်ဆောင်နေပါတယ်။ပထမဦးဆုံးအခြေဖြစ်ပွားခဲ့တဲ့ဌာနချုပ်အနီးတရုတ်ပြစ်ခတ်တိုက်ခိုက်ခံရမှုကြောင့်အနီးအနားကဒေသခံတွေဟာစိုးရိမ်ထိတ်လန့်ပြီးဒီနေ့မနေ့အစောပိုင်းကအထိထိုင်းနိုင်ငံဘက်ခြမ်းကိုထွက်ပြေးတိမ်းရှောင်နေကြတာကို KNC ဝန်တော်သားတွေရဲ့မျက်မြင်တွေ့ရှိချက်အရာသိရပါတယ်။နောက်ဆုံးရရှိထားတဲ့အချက်အလက်အရာကတော့ထိုင်းနိုင်ငံဘက်ခြမ်းကိုဖျက်ကူးသူများလာတာကြောင့်ထိုင်းတစ်ဖက်ကမှထိုင်းနိုင်ငံဘက်ကလုံခြုံရေးတပ်ဖွဲ့ဝင်တွေကနေရာယူထားပြီးအထောက်အထားရှိတဲ့ဒေသခံတွေကိုသာဖျက်ဆီးတယ်လို့လည်းဒေသခံတွေကဆိုပါတယ်။